မင်္ဂလာပါရှင်ဒုသစွန် channel လေးကနေပြန်လေးကြိုဆိုလိုက်ပါရယ်ဒီနေ့မှာတော့အင်္ဂလိပ်တို့အူဆိုးစာကာလာမှာကိုမြတ်ခန့်ခဲရတဲ့မမ ్య လေးရဲ့ဘဝဇာတ်ကြောင်းကိုမျှဝေပြသมาဖြစ်ပါရယ်ရှင်မမ ్య လေးဟာဆိုရင်တာယာဝတီမင်းသားရဲ့အနောက်နန်းမတော်မိဖုရားတစ်ပါးဖြစ်ပါရယ်အနောက်နန်းမတော်မမ ్య လေးကိုတက္ကရပ်၁၁၈၀ခုနှစ်မှာမွေးဖွားခဲ့ပါရယ်သူမဟာလိုင်ထိတ်ခေါင်တေးရဲ့မယ်တော်လည်းဖြစ်ပါရယ် အင်ရှစ်ဆယ်မြင်သာဖြစ်တဲ့တာယာဝတိမင်းသားကသူရဲ့အနောင်တော်ဗာဂျီတော်သဂိုင်းမင်းထံကနေထီးနန်းသိမ်းပိုက်ယူလိုက်တဲ့တက္ကရစ်၁၁၉၉ခုနှစ်မှာတေးကဗျာလင်္ကာနဲ့ဒုရီယာတွေကိုကျွမ်းကျင်တဲ့မမ ్య လေးကိုသီရိမဟာယသနာဆန္နာ देवी ဘွေအနမီအနောက်နန်းမတော်အဖြစ်သိမ်းမြောက်ခဲ့ပါတယ်မမ ్య ကလေးကိုရိုင်းကလည်းဘပျူ၊ကဗျာ၊လင်္ကာအရေးကောင်းသူအဖြစ်နာမည်ကြီးပါတယ် အနောက်နမ်းမိပြာမများကလေးရဲ့တိမ်ငါရေယောင်ပတ်ပြူဟာဆိုရင်တိမ်ကုတ်တရကုံတော်အမြင့်မှနေပြီးအရက်လေးမျက်နှာတို့ရှူမြော်ရမများဝါထင်းထင်းတွေ့မြင်ရတဲ့ရှုခင်းအထွေထွေရေမြေသောတောင်ရှုမြောင်ချက်ကြနဲ့မြင်းချောင်းအင်းအိုင်တွေကိုရှုစားပြီးစဆူပီပီကုန်းတူဖွဲ့နှဲ့ထားခဲ့ခြင်းဖြစ်ကြောင်းလှစိမ်းရောင်ဆိုးတောင်ညိုများမှိုင်းတီတာခွေလို့တာရေပတ်လဲဝိုင်းဆိုတဲ့တဲ့ချင်းတဲ့ဘုံနဲ့ပင်လှုံလောက်စွာသိရှိနိုင်ပါရဲ့ အမရပူရနန်းတွင်၌ယခုယာယီဥက္ကလာပစံနန်းတော်တွင်မှမြဝတီမင်းကြီးပြင်စီမင်းသားကြီးနှင့်အနှောက်နှမ်းမိဖုရားမများကလေးတို့ရဲ့တချင်းကပြာဂီတအဖွဲအဝဲတို့ကိုဖတ်ရွတ်တီးဆိုမှုပြုကြတဲ့နန်းတွင်သာနန်းသွင်းသူတို့ရဲ့နှုတ်ဖျားမှပြည်မင်းသားရဲ့တချင်းတစ်ပုဒ်ကလည်းကြోချားပေါ်ပေါက်ခဲ့ပြန်ပါတဲ့ပြည်မင်းသားဟာရွှေဘုံမင်းတရားကြီးရဲ့သားတော်ကြီးတစ်ပါးဖြစ်ပါတဲ့ဥက္ကလာပစုံတော်မူခေတ်မှာ ရှိတတ်တော်ကြီးရဲ့ရှိတတ်ဦးဇီဘိုချုပ်ကြီးဖြစ်ခန့်အပ်တော်မူပြီးသူရဲ့ညီတော်ပခမ်းမင်းသားနောက်တတ်ဘိုချုပ်ဘိုမှုခန့်အပ်ခဲ့ပါတယ်ခမဲတော်ရွှေဘိုမင်းတရားကြီးဟာတတော်ကြီးပြည့်မင်းအားအလွန်ချစ်မြတ်နိုးတော်မူလာကြတော့ငွေစင်ကစာပြီးနာမည်ကိုမခေါ်ပဲအကိုကြီးလို့သာချစ်စနိုးခေါ်တော်မူလေးရှိပါတယ်ပြည့်မင်းသားဟာကပြာကီတာဘက်မှဝါဒနာထုံတော်မူပါတယ် မင်းတို့မတက်မြောက်ကျွမ်းကျင်ရမှာလက်ယုံရေပဒမကနှလုံးရေပတ်မှာလဲအလေးအနက်ပြေဝကုံလုံးနဲ့မင်းသားကြီးတဘာဖြစ်ပါတယ်။ပြင်းမင်းသားကစဆူတော့အချင်းချင်းတည်ရင်လွဲ့ပေါင်းဖက်တွေ့ရသူစဆူဖို့ကပြကိတညီနိုင်ဆွေနွေဖို့တို့ဟာတက်ကြီးပိုင်မညာဝတီဝင်ကြီးဦးစာပြည်စီမင်းသားကြီးစတာတို့ဖြစ်ပြီးသူနဲ့တတ်သူရသူတွေထဲကဆိုရင် မိထွေးတော်အနောက်နန်းမိဖုရားမမ ్య ကလေးတို့ဖြစ်ကြပါဗျာ။ဒါပေမဲ့အနောက်နန်းမိဖုရားမမ ్య ကလေးဟာခမဲတော်ရွှေဘုံမင်းကြီးရဲ့နန်းရအမိဖုရားကြီးတပါးဖြစ်တာကြောင့်ပြည့်မေဟာ"သူနဲ့အတက်အရွယ်ချင်းသူပဲမင်း"မိထွေးတော်ဖြစ်နေတာကြောင့်လေးစားရပါဗျာ။ဒါတင်မကြသေးပါဘူး။အနောက်ပိုင်းခွန်မင်းရဲ့မိဖုရားမောင်မတို့နေထိုင်စံမြန်းကြရတဲ့အနောက်မိမပိုင်းမှာအနောက်ပိုင်းဆရာအနောက်ဝင်းမင်းအုပ်ချုပ်တဲ့မိမဆိုး ငရောစားတဲ့အဆောင်ရှောက်အထိန်ကိုတည်းစီးကန်းတွေအလွန်ကြီးရတဲ့နန်းတွင်းထုံဆန့်အတိုင်းမင်းယောက်ျားပိုင်တဲ့ဂူလူဆက်သွဲမှုပေါင်းသင်းဆက်ဆံမှုကိုစီးချထားတာကြောင့်အယောတော်ဝင်နိဆက်ခင်မင်းဆက်သွဲမှုကိုတမင်အယက်သူအယက်သားတွေလိုလှလက်ခွေမရခဲ့ပါဘူးဒါကြောင့်စပါပြေးရမှာဆွေနွေမျိုးမြတ်မှုအတော့အလဲပြုတ်လို့တလောက်ခရီးမရောက်ခဲ့ကြပဲညာလေးမေရေးတော်တချင်းတည်းများကို မောင်မောင်ဖတ်ရှုလို့၍ကိုလို့တော်ရှင်မွေးတဲ့ပရပိုက်ကလေးခဲ့တာငါတော်မူလိုက်စေလို့ဤဆိုတဲ့ဆက်သွဲမှုမျိုးလောက်တားရှိခဲ့ပါတယ်။ညာကလေးကလည်းပြင်းမင်းသာရွှေဘုံမင်းတရားကြီးရဲ့တတော်ကြီးဖြစ်တာကြောင့်မိမိနဲ့အသက်အရွယ်ချင်းတူပေမဲ့ပြင်းအာလီသာစွာနဲ့"ဒီကိုတော်ဟူ၍၎င်းမောင်မောင်ဟူ၍၎င်းတလေးတစားအည်ထားခေါ်ဝေါ်ပြောဆိုလို့ရှိပါတယ်" မင်းသားကလည်းရွယ်သူဖြစ်ပေမဲ့မြကလေးဟူ၍ရင်းရင်းနီးနီးမခေါ်ဘဲမိထွေးအမေကလေးနေရာမှာထားကမြလေးမေဆိုပြီးမေတလုံးအလေးထားပြီးထည့်ခေါ်လို့ရှိပါတယ်။ပြင်းမင်းသားထံမှသူတီကုံထားတဲ့ကဗျာကိတ္တတွေကိုမြကလေးဖတ်ရှုစေရန်မကြာခဏကိုလို့တော့ရှင်မွေအားစေလို့ပေးပို့လို့ရှိကြောင်းသိရှိခဲ့ရပူပါတယ်။အနောက်နှမ်းမိဖုရားမြကလေးဟာအသက်အရွယ်ငယ်ငယ် သောသောလာလာရွှေဘုံမင်းတရားကြီးကသူထအသက်တ�ပြန်ကြည့်သူဖြစ်ပါတယ်။ရွှေဘုံမင်းတရားကြီးရဲ့သားတော်ကြီးပြည်မင်းနဲ့မများကလေးကတတ်သူရသူဖြစ်နေရာအနုပညာကိတာကပြာဝါဒနာထုံသူနှလုံးသားချင်းတူတူဖြစ်တာကြောင့်ပြည်မင်းကမျှကလေးအားဖခမဲတော်ကိုစကားတနာချင်းညာသားချင်းများရှိပြီးခမဲတော်ကညာကလေးအပေါ်ကျင်နာတော်မမှုသောတယောက်အချိန်နေမှတွေ့မြင်သိရှိရတဲ့အခါ အဖေကလည်းပြသူခမည်းတော်နာစရာကလေးပါပြစ်ပင်မထားပါနဲ့လို့အယက်သားသားမဲလူတန်းစားတို့လိုပြောရင်းမှမဟုတ်လို့စုတ်တက်ပြီးသနာကျနာနေဟောသဘာအချားမတက်နိုင်ရှိခဲ့ပါတဲ့တကယ်တော့ရွှေဘုံမင်းသမီးကြီးကအနှောင့်အယှက်မဖြစ်ပါလျက်ကိုမင်းသားပဝါကရန်သူဘူစာချုပ်ကိစ္စနဲ့လာရင်ဟင်းသနာမျိုးရောက်စင်မှာတွေ့မြင်ကြောက်ရွံ့မှုခဲ့ပြီးအလွန်မင်ချစ်ခင်မြတ်နိုးမှုခဲ့ပါတဲ့ မင်းမျိုးနွယ်အသွေးမှကိုလို့တော်ကြီးများကိုယ်ပင်နန်းရဆောင်ရမိဖုရားအရာမပေးခဲ့ပဲတမန်အယတူများကလေးအားအနောက်နန်းမိဖုရားကြီးအရာမြောက်ပြီးယသနာအစုပုံထမပြိသိိတ်သွင်းခြင်းသီရိမဟာတူတယသနာ ദേ วีအမည်နဲ့ရွှေဘွက်ချီတော်မူပြီးရွှေလောင်းတိုက်ကိုမျိုးစားပေးတနာတော်မူခဲ့ပါတယ်တောင်းနန်းဆန်မိဖုရားကောင်းကြီးမှလွဲပြီးမြောက်နန်းမိဖုရားအလယ်နန်းမိဖုရားကြီးတွေနဲ့အတူ အနောက်နန်းမိဖုရားကြီးဖြစ်မြောက်စားသနာတော်မူခဲ့ပါရဲ့ဘုသောဖျားတို့လိုမိဖုရားကိုယ်လုပ်တော်50မျိုးရှိသူရွှေဘုံမင်းဟာမိဖုရားမများပါဘူးမိဖုရားကောင်းကြီးနဲ့နန်းရာဆောင်ရမိဖုရားကိုလုပ်တော်တွေစုစုပေါင်း55ဦးများသားရှိသူဖြစ်ပါတယ်ဒီတော့ဟိုမင်းမရေးစီကြွားနေရတာကြောင့်ညလီအုပ်အတွက်ရက်မရခြင်းမဟုတ်ပဲအသက်ရွယ်တော်ကလည်းထောက်လာပြီးဖြစ်လို့ လောကီစည်းစိမ်ချုံနေချူသမီးတိုင်းရဲ့ပြည်ရဲ့တာသနာတော်ရဲ့မှာအလေးထားနေခြင်းကြောင့်လည်းဖြစ်နိုင်တယ်လို့တဏှိတဟန်ဂျံဖန်တုံးသက်ကြည့်မယ်ဆိုလင်လည်းဖြစ်နိုင်ပါသေးတယ်။နောက်တစ်ချက်ဆွေနွေပြီးအသွေးနဲ့ခြေပုကိစ္စတွေကတော့မျှကလေးရဲ့ဘဝဟာနာကျင်စရာတွေတကယ်ပေါပေါက်လာရခြင်းပဲဖြစ်ပါတယ်။ရွှေပုမင်းတရားကြီးဟာအသက်30အရွယ်တာယာဝတီမင်းသားဘဝက အနောက်နန်းမိဖုရားမများကလေးအား1188ခုနှစ်မှတင်ပိတ်တော်မူခဲ့ပါသည်1130ခုနှစ်မှမွေဖွားသူများကလေးဟာတာယဝတိမင်းကောက်ယူတော်မူစဉ်အခါကအသက်78နှစ်များသားရှိပါသေးတယ်တာယဝတိမင်းဟာဗာကြီးတော်လက်ထက်တာယဝတိမင်းသားအဖြစ်နဲ့လွတ်တ်မင်းသားကြီးအစင်းအစောင်းရွက်ထလွန်ခဲ့ပြီးအင်ရှီမင်းတို့တာဝင်နေနေနိုင်ငံတာဝင်ထ ாய் ရွက်နေစဉ်ဖြစ်ပါတယ် မမ ్య ကျုပ်ခေါ်မြကလေးဟာတာယဝတိမင်းသားရဲ့ခြင်းရာတော်ပေါ်မှာပထမသားဦးရတနာတပါထုံးကားခဲ့ပါရတဲ့ဒါပေမဲ့အဲ့ဒီသားတော်ဟာငငယ်စဉ်ကပင်အွယ်လွန်အနေစာရောက်သွားခဲ့ရပါတယ်အဲ့ဒီနောက်၁၁၉၅ခုနှစ်မမ ్య ကလေးအသက်၂၄နှစ်အရွယ်တာယဝတိမင်းရဲ့ခြင်းရာတော်အဖြစ်ခေါင်းနှစ်မြောင်မှာသမီးတော်လိုက်မျိုးသားကိုဖ ्वा မြင်တော်မူပါတယ်သမီးတော်ပကတ်တွင်အရွယ် သောစင်ကအဖွားကြီးလိုခမဲတော်ကချစ်စနိုးခေါ်ခဲ့တဲ့လှိုင်မျိုးသားမင်းသမီးလေးနဲ့ရွယ်လို့ယောက်တဲ့အခါမှာတာယာဝတီမင်းဟာထင်းနဲ့ရရှိပြီးဘယင်အဖြစ်ယောက်ခဲ့ပါဗယင်ဖြစ်တဲ့အခါမှာအသက်50ရှိနေပါပြီသူကိုရွှေဘုံမင်းတရားလိုလဲခေါ်ပါတယ်စာစူတော်တွေကတော့ရွှေဘုံဖုံးပွင့်ဖျားလိုခေါ်ဝေါ်သုံးလုံးရေးသားလေးရှိကြပါသည် မများကလေးအသက်17နှစ်မှာရွှေဘုံမင်းအထုအမြတ်ရောက်ပြီးအနောက်နန်းမိဖုရားအဖြစ်ရောက်တဲ့အခါမှာအရက်သားအနည်းနဲ့ပြောရရင်အိမ်ထောင်သက်70နှစ်ရှိခဲ့ပါပြီရွှေဘုံမင်းအသက်40အရွယ်မှာမျှကလေးအသက်19နှစ်နဲ့အတူတကွနေခဲ့ရတဲ့ကာလအပိုင်းအခြားဟာလည်းမနည်းတော့ပါဘူး70နှစ်ကာလကြာပါပြီ။လှိုင်မင်းသမီးလေးကိုဖွားမြင်ခဲ့ပြီးတဲ့နောက်ပိုင်းမိဖုရားမျှကလေးဟာ တတိယမြောက်သားတော်နှပါအမွားညီနောင်ကိုဖ ्वा မြင်ခဲ့ပြပါတယ်ဒါပေမဲ့အဲ့ဒီသားတော်အမွားနှယောက်ဟာလဲအသက်မရှိပဲငယ်စဉ်ကပဲအွယ်လွန်အနေစားရောက်သွားခဲ့ကြပါပါတယ်တက္ကရဋ္တ1209ခုနှစ်မှာသားတော်ပြင်းမင်းသားအေးသေးတော်ဘုံမှာပါဝင်တယ်လို့ထင်မြင်ယူဆရကြတော့ရောအသွေးဝင်ဥဖိုလ်လိုက်ရဲ့အဖာရင်းတော်ဝင်ခြင်းနဲ့မများကလေးတို့ကိုကုံမြန်လိုက်ကြပါတယ် မြမတက်ကရစ်1205ခရစ်နှစ်1243ခုနှစ်သူမှမကွဲလွန်ခင်နဲ့အလုံးအလုံးမှာရေလဲ့ကုတိနာယုံသူတောင်းပြမြတ်စွာဘုရားကိုတည်ခဲ့ပါရတဲ့ရှေစာယအနောက်နန်းမတော်မများလေးလို့ဆိုပေမဲ့အဲ့ဒီဘုရားမှာတော့မမြတ်လေးလို့ခြေထိုးထားခဲ့ပါရတဲ့အဲ့ဒီဘုရားကိုစကိုင်းမန္တလေးလမ်းကနေလာမယ်ဆိုရင်ကံတော်ကြီးအရှိတ်အဝင်းလမ်းကနေ အနောက်သက်သက်ဝန်လာလိုက်မှဆိုရင်ဇီဝိတာဒါနတန်္ဃာစေယုံကိုကြော်လိုက်ရင်ဒီမများလေးဖခင်ကိုယောက်ပါရယ်ဖခင်အရှိပတ်မှာပြည်ချုံမောင်ဖောင်းတော်ကြီးရှိပါရယ်စောင်းနှံတသက်ချင်းအတွဲလိုက်ကိုယ်တဲကိုယောက်သွားมาဖြစ်ပါရယ်စဉ်တူတော်ထားရှိရာနေရာဟာတိတ်မကျဲပြန်မို့ဖခင်ပရဝေဝရမြောက်ဘတ်မှာကြီးမားတဲ့ညောင်ပင်ကြီးရှိပါရယ်မြောက်ဘတ်သမား အနောက်နန်းမတော်မမ ్య လေးကူတို့လို့စာတန်းထိုးထားတဲ့ဇယက်ကြီးတစ်စောင်းရှိပါတယ်။အနောက်ဘက်မှာတော့နန်းနန်းတကူနဲ့ရုပ်သူတကူစိတ်ထီယိုးပုံစံဇေဒီငဲတဆူဖခင်တော်ဘက်ကမှာမမ ్య လေးရဲ့ပုံစံငဲရုပ်သူနဲ့နန်းနန်းတကူတရှိပါတယ်။မိစွေတို့လည်းကြုံနေဆိုရင်တွားရောက်လည်ပတ်နိုင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်ရှင်။